မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တဲ့သိပ်ပါကျွန်တော်တို့ဒီနေ့အားလုံးလည်းသိပ်ပြီးသားဖြစ်မှာပါနော်ကျွန်တော်တို့ရဲ့ခေါင်းဆောင်ကိုဂျင်မီရဲ့အိမ်နဲ့ကိုဇီယာတော်ရဲ့အိမ်ကို9000စာပြူတွေကသွားပြီးတော့လူစုလူဝေးနဲ့အနောက်ဆက်ပြေးတယ်ပေါ့နော်ခဲနဲ့ပေါက်တယ်ပေါ့နော်လာလုတ်တယ်လာပြီးတော့စွတာပေါ့နော်ဒါကိုတွေ့ရတယ်ဆိုတော့ဒီကောင်းလေးဘသူတွေလဲဆိုတာကိုလည်းပြည်သူကသတင်းပေးလာတာအများကြီးရှိပါတယ်နော်ဆိုတော့ပထမအဆုံးဒီကောင်းလေးကဘသူတွေနဲ့သွားပြီးတော့ဆက်ဆက်နေလဲဆိုတော့ကျွန်တော်တို့เนาะဒီမှာလာပြီးတော့သတင်းပေးထားတာရှိတယ်မဘာသာအကောင်ကြီးလို့ပြောတယ်เนาะကျွန်တော်တို့ဗဟန်းကဝိစိတ်တဘုံကြောင်း969ကြောင်းသိကြတယ်ပြီးသူမဟုတ်ဘူးဒီနေ့တော့သူတို့လွတ်သွားတယ်ပေါ့လေနော်။နောက်များဆိုရင်တော့သူတို့လွတ်တော့မယ်မထင်ဘူး။ဆိုတော့ဒီနေ့သူတို့ရဲ့ပုံနေလေနော်။ပြည်သူတွေကတင်ပြထားလို့တွေ့နေရပါပြီနော်။ကဘာကြီးကချင်းချင်းလေးပါ။မြန်မာပြည်လိုတိုင်းပြည်ကပို့ပြီးတော့ချင်းပါတယ်ဘယ်မြို့ဘယ်မြို့နေဘယ်ရက်ကွက်ဘယ်လမ်းမှာဘယ်ကောင်နေတယ်ဆိုတာမြန်မာပြည်လိုတိုင်းပြည်ကပိုသိပါတယ်ဆိုတော့ဒီရာဇဝတ်သားတွေဒီလောက်ကောင်နေနော်ကြီးဘုတ်ထက်ကိုယွန်စရာကောင်းတဲ့လောက်ကောင်နေသူတို့ရဲ့သတင်းနေသူတို့ရဲ့ရက်ကွက်နေရဲ့လိပ်စာဓာတ်ပုံနာမည်ဒါတွေကိုကျွန်တော်တို့ကိုလာပြီးသတင်းပေးပါ။နော်။ကျွန်တော်တို့တွေအသီးသီးဒါဝင်ခွဲယူကြမယ်။ဒီကောင်တွေမှမဟုတ်ဘူးနော်။ကျွန်တော်ထပ်ပြောပါမယ်။ကျွန်တော်တို့ကကြားချောင်းချောင်းနေတယ်။အဲ့တော့ကြီးမတိုင်းမှာနော်ဆန္ဒပြတဲ့အချိန်မှာနောက်ကနေပြီးတော့ကားနဲ့တိုက်သက်သွားတဲ့ကောင်တွေရောယူဇရာဥယျာဉ်မြို့တော်မှာဝိုင်းဖမ်းပေးတဲ့ကောင်တွေရောမန္တလေးမှာเนาะ14နှစ်သားလေးကိုဝိုင်းဖမ်းတဲ့ကောင်တွေရောဒီနေ့ကိုဂျင်မီနဲ့ကိုဇီယာတော့အိမ်ကိုသွားပြီးတော့ပတ်စံ9000ရဲ့မျက်နှာနဲ့ပြည်သူကိုတစ္ဆာဖောက်တဲ့လောက်ကောင်တွေเนาะအဲ့ကောင်တွေအကုန်လုံးအကုန်လုံးကိုကျွန်တော်တို့တွေကအသီးသီးတာဝန်ခွဲဝေယူပြီးတော့သူတို့နဲ့တန်တဲ့နေရာသူတို့သွားမယ့်နေရာကိုကျွန်တော်တို့တွေပို့ပေးကြမှာပါပိုပေးကြဖို့လေကျွန်တော်တို့စ조사ကြမှာပါဒါကြောင့်မလို့ကျွန်တော်ကနီးပေါင်းစုံနဲ့သတင်းလာပေးကြတဲ့ပြည်သူအရောက်ချင်းစီတိုင်းကိုကျေးဇူးတင်နေဆက်ပြီးတော့လည်းသတင်းပို့ပေးပါကျွန်တော်ရရှိတဲ့သတင်းတွေကိုနောက်ထပ်ကွန်ရက်တွေရှိပါတယ်ကျွန်တော်ပြန်မျှဝေပေးနေပါတယ်เนาะကျွန်တော်ဒီ live ကနေ live ပေါ်ကနေပြောလို့မသင့်တော်တဲ့တံပိုးကြီးသတင်းတွေလည်းအများကြီးရှိပါတယ်ဓာရီကိုလည်းကျွန်တော်တို့ကွန်ရက်တွေညီနောင်မဟာမိတ်တွေကိုကျွန်တော်ပြန်ပြီးတော့ပို့ပေးနေပါတယ်ဆိုတော့ကျွန်တော်ကိုရုံရုံကြီးကြီးနဲ့လာပို့ပေးပါတံပိုးကြီးတဲ့သတင်းတွေကျွန်တော်ဟုတ်မဟုတ်ကိုကျွန်တော်ကိုဗီဒီယိုကောနဲ့ခေါ်လို့ရတယ်ကျွန်တော်အသံနဲ့ပြောလို့ရတယ်အဓိကကလုံခြုံရေးအရာကျွန်တော်ရောင်ဆောင်မှာစိုးလို့ပါတံပိုးကြီးသတင်းတွေအကုန်လုံးကိုကျွန်တော်ကိုယ်တိုင်ပြန်ဖြေတယ်ဗီဒီယိုကောနဲ့ဖြေတယ်အပန်နဲ့ဖြေเนาะဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြခြင်းနဲ့အဲ့တော့အဲ့ဒီတစ္ဆာဖောက်လောက်ကောင်နေเนาะသကောလောက်ပါဇောက်မနဲ့တဲ့ကောင်နေအဲ့ကောင်နေအကုန်လုံးသူတို့ရဲ့ဓာတ်ပုံနေနေရာလိပ်စာတွေလမ်းနေအိမ်နံပါတ်တွေကျွန်တော်တို့တိတိကျကျလေးပြေးပြပါကျွန်တော်တို့ကကြားချောင်းချောင်းပြီးတော့စောင့်ကြည့်ပြီးတော့လုတ်เสียရရှိတော့ကူကျွန်တော်တို့လုတ်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေအားလုံး
တဝင်ခွဲဝေယူကြမယ်နော်ဆိုလိုချင်တာကဗျာယူဇနာဥယျာဉ်အိမ်ရမှာဖြစ်သွားတဲ့ကိစ္စမှာ wifi နဲ့ကောင်တွေကိုဘယ်ဖွဲ့ကလုပ်မယ်ဒီနေ့ပါတဲ့669မဘာသာမျိုးညက်ကကောင်တွေ9000စားတွေကိုဘယ်ဖွဲ့ကလုပ်မယ်နော်ကိုယ့်လက်ထဲမှာရှိရင်ကိုကဘဒုကိုတာဝန်ယူမယ်ဒါမျိုးခွဲပြီးတော့တာဝန်ယူကြရအောင်နော်အဲ့လိုတာဝန်ယူတယ်ဆိုတာကိုလည်းကျွန်တော်ကလာပြီးတော့ပြောပြပေးလို့ရတယ်ထုံနည်းအဖြစ်ကျွန်တော်တို့ပြတ်မှတ်ဒီမထက်အောင်ကျွန်တော်တို့ရဲ့ရှိတဲ့ resources တွေနော်အရင်းအမြစ်တွေနော်အချိန်ကောလက်နက်ကောလူအင်အားကောအဲ့ဒါတွေကိုကျွန်တော်တို့မထက်နေအောင်ကျွန်တော်တို့ဝိုင်းပြီးတော့ညှိနှိုင်းဆောင်ရွက်ပေးလို့ရပါတယ်ဆိုတော့ကျေးဇူးအများကြီးတင်တယ်နော်ရန်သူတည်နေနော်အများကြီးတံပိုးရှိတာတွေကျွန်တော်တို့ပေးလာကြတယ်ရှစ်လျှောက်လဲစပီးပေးပေးပါเนาะဆိုတော့ရန်သူကသူ့ရဲ့နောက်ဆုံးထွက်သက်အတွက်ရဲဆက်ဆက်လုံနေကြပြီเนาะပို့ပြီးတော့ဒီထက်ကန်းကုန်အောင်မိုက်ကန်းဖို့ပဲရှိတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရှင်သန်ရေးကအရေးကြီးတယ်เนาะကျွန်တော်တို့ကရှင်သန်ရေးအရေးကြီးတယ်အဲ့တော့ကျွန်တော်တို့ရှင်သန်ဖို့လို့အတွက်ရန်သူကိုကျွန်တော်တို့ကရှင်မုန်းနိုင်မှရှင်သန်မှဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမြမဒုတိယလွတ်လပ်ရေးတိုက်ပွဲအရေးတော်ပုံကြီးရဲ့အဖြေကလက်နက်ကင်တိုက်ပွဲနဲ့လူမှုအုံကြွမှုပေါင်းစပ်ရမှာဖြစ်တယ်ဆိုတော့ဒီချိန်မှာကျွန်တော်နည်းနည်းလေးမရှင်းတာလေးတခုတော့ရှိတယ်ပြည်သူတွေကနော်ပကွဲထွက်တယ်နော်ဒေါသထွက်တယ်နော်မခံမရနိုင်ဖြစ်တယ်အဲ့ဒီအချိန်မှာစိတ်ထင်းကြပါလို့ပြောတာကိုကျွန်တော်သိနားမလဲပွဲပူပြီးမတုံ့ပြန်နဲ့လို့ပြောတဲ့ဟာဒီကိုကျွန်တော်သိနားမလဲကျွန်တော်ကိုအလင်းပြပေးပါเนาะအရာရာကတော်လန်ရေးတိုင်းတော်လန်ရေးတိုင်းကအဲ့ဒီစိတ်ကစတာပါအဲ့တော့ဒီနေရာမှာကျွန်တော်တို့မဝေးသောကာလက2021 February လတရက်နေ့စစ်တပ်ကအာဏာလုတဲ့အချိန်မှာเนาะကျင်းတခုထွက်ခဲ့တာပတ်မိလားမသိဘူးဗနေရဲ့စောင့်ပါတို့เนาะဘာဖြစ်မှာပါတို့เนาะဒါမျိုးတွေပေါ့နောက်တစ်ခါကျတော့အကျမ်းမဖတ်နဲ့เนาะ non violent ပဲသွားရန်သူရဲ့လက်ကွက်တဲ့အဲ့ဒီရန်သူရဲ့လက်ကွက်ဆိုတဲ့ဒေဝေါကြီးကိုကျွန်တော်တစ်ချက်လောက်အလင်းပြပေးပါကျွန်တော်နားမလည်လို့ပါတေးကြတာတခုကတော့ကဘာပေါ်မှာဖြစ်ခဲ့တဲ့အရေးတော်ပုံတိုင်းကပြည်သူရဲ့ဥစ္စာမှုပြည်သူရဲ့စိတ်ခံစားချက်တွေပောက်ကွဲထွက်ပြီးတော့အဲ့ဒီစိတ်ခံစားချက်နဲ့ကျွန်တော်တို့ရဲ့ဥတီချက်ဘုံရန်သူကိုချေမုန်းပြီးတော့ရန်သူတွေပြုတ်ကျသွားတာအများစုပါဆိုတော့ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ကျွန်တော်နားမလည်လို့ပါဆိုလိုချင်တာကဒီနေ့နော်ကိုဇီယာတော်တို့အိမ်တို့နော်ကိုဂျီမီတို့အိမ်တို့အဲ့ဒီအိမ်ရှိကိုပွားတဲ့အဲ့ဒီ9000ဇာတိအမှန်တကယ်တော့သူတို့ကမပြန်လန်းကိုရောက်သွားရမှာပါဆိုတော့နောက်တစ်ချိန်ဘယ်ဒေတာကိုပဲသွားသွားဘဒုရှိကိုပဲသွားသွားဒီလို9000ဇာတိကဒီလို9000ဇာတိကိုအသုံးချပြီးစစ်တပ်ကကျွန်တော်တို့ကိုတွဲတိုးဆန်းနေပြီအဲ့တော့ဒီကောင်တွေကိုကျွန်တော်တို့ကလုတ်သင်လုတ်ထိုက်တဲ့တောက်ပြန်မှုကိုနော်ညနေရှင်ပြီးတော့လုံခြုံရေးသတိနဲ့လုတ်ဖင်တာကိုလောက်ရမှာပါဒါအဆက်လုတ်ပြလိုက်တာပါနာရေးဖြစ်နေတဲ့အိမ်နော်ဒီကောင်နေရဲ့မိုက်ရိုင်းမှုနော်ရက်ဆက်ရုပ်မာမှုကကန်းကုန်နေပါပြီဒါကိုကျွန်တော်ပြည်သူလူထုကိုတင်ပြခြင်းနဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ရက်ွက်သေးကျွန်တော်တို့လမ်းထဲကိုဒီလိုမျိုးပြောင်ပြောင်တင်းတင်းလာလုတ်ရဲချင်းလုတ်ချင်းဟာလူထုကိုစိန်ခေါ်လိုက်ချင်းပါပြည်သူကိုစိန်ခေါ်လိုက်ချင်းပါအဲ့တော့ကျွန်တော်တို့ပြည်သူတွေကငုံမခံမဲတုတ်ပြန်မဲဆိုတာကိုစကားနဲ့မဟုတ်ဘဲနဲ့လက်တွေ့ကျွန်တော်တို့ပြန်ပြီးတတ်သိပြကြရမှာပါအဲ့တော့ဒီကောင်နေနော်စစ်ခွေးကခိုင်းလို့လောက်ရပါတယ်ပဲပြောပြောပတ်စံ9000ကိုမတ်လို့လုံရဘာတယ်ပဲပြောပြောကိုရက်ွက်ထဲမှာကိုလမ်းထဲမှာ
Kau ini naji begaun lesa, jenaruh adi zomeli. Ado digaun ego jenaruga, BNN sebuerongalo, balo ni ne sese tiyari. Ara jenaruh adua tiyado ubahibe. Jenaruh tapi jemjamen o, jenaruh nyamabi nwe utol na ye adua, Yesu etare tiyado ubahisora. Jenaruh naimbo adiga. Jono, eri terdesakah bu, jono pijen. Jono ro yang tu go, jauh ini jauh tu lo, jono ro aku lo, senjame, senjame. Di terdesakah jono ni ni, pijen bare, no? So ro di ma, tengah go damuji terheni, amnyaji, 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 lapi bu thapa re, Jesus amnyaji temare, no? Sabido le, po beja ba. Atau dah kain-kain lalu ni, terbang ni, pegang mana? No, jenaruh luxe ya sih ada ku. Ani ni ni, jenaruh luxe untuk apa apa? Jenaruh life ku, jenaruh biar video, ni alam jenaruh cipia, no, kenal iba. ขนาดนั้นจนเราไม่มีอะไรพิเศษเลยนะจนเราเราพิเศษเราแล้วมั้งเด็กขนาดนี้วะนะยันดูสิคุยเรื่องอะไรจนเราเอ๊ะไลฟ์เนี่ยจนเราเป็นเพื่อนกูจะอ้ากูรับผู้ทุลงอาจิโลนะซึ่งจนเราอาจจะเป็นเส้นเดียร์มาแต่การที่จะรู้เช่น จันนารูบิโอนี่เนี่ยพิจารณาอะไรแบบนี้ใช่ไหมเสกเฮริกาปีดูโก้ดเรมันนี่ซีซันอะไรกูตัวรู้ไม่ใช่เปล่าเนาะไม่ใช่เปล่าจันนอร์กาเลยปีดูเรโก้มันกันเนี่ยดเรมชะลัดดิเชิงจีจันนอร์นิสเซ่ปีบุจูซาร์เลยถ้าจำเราตัวรู้ก็นิบังซุงเนี่ยต้องใช่เลยแต่ถ้าจันนารูปีดูลูรูจาร์เรมาดีดเรมันนี่เนี่ยนั่นซีซันบุตรจันนอร์เป็นสกูไลฟ์ฟอลลูเนี่ยเชลล์บีบา ที่จะน้อยไลฟ์วิดีโอเรื่อยๆแบบนี้เชื่อไปบ้างลูกจะน้อยลีซ่าส์ว่ามีแต่ยักษ์ตั้งสุดยอดสิยันดูก้าน้อมาลุกเสียงจะน่ากูจะน้อยรู้ว่าลูกอ่ะมาบ้างมีอะไรฮอบบี้บ้างจีซูบ้างน้อฮอบบี้จะน้อยสับบี้เต็มจ้าบ้างไหมน้อสรุปจะน้อยรู้ดีกูจีจีไล่กูอ่ะพังแค่ท่าอะไร จันนโรยตุยเอกาอาซานีดีน้อกูจะมีดูกูเสียดอรุน้อลูกเบียดอะไรตัวรู้ก็สับบิดอ่ะไม่แก้ไม่สุราเนี่ยอะไรจันนโรก็เชิงกูสั่งลูกเมียลูกเสียชีรากูอักกงลงลูกจ้าไม่น้อจันนโรลูกไหนอ่ะลูกลุยอะไรลูกไหนนางกู Jenaruh balung naik dalam suraga. Lu tuan bawa ngaze gu, no? Jenaruh senza ba. Jenaruh orang bawa tuan ngaze si. Jenaruh senza ba. Ngah balung naik dalam senza ba. Senza bi lalu jara gu. Aku lupa. Araga jenaruh dua. Tiangnya dah buat. Alu lupa bi. Tiangare. Tiangare, no? Jenaruh di dalam zaga gu. Jenaruh pijen. Tapi kalau jenaruh gu apa kan dahare? Turi, aku lomga setong mana dia, no? Baca lah suruh, jenaroga biduan sejipsen ni, jenaro demokrasi berjodari, jenaroye federal berjodari ni, acampa setet set anasisan ni, naulai jine arah ini, apa sejipsen? Sejipsen ni lo, aku pengen hari turi aku lomga, degil lo, terobaga pengen hari tu, setong mana dia, di setong mana aku? No, tak kau mesibu, naik tak kau mesibu, naji orang luku mesibu. Dah ha, kebama leza lain nare, Geneva Convention masih. No, jenaroh, engkau lalu solusi no, POW lu kore, no, Prisoner of War lu kore, no, tapi me, di kau nega,
နဂိုတွေကတရားမရှိတဲ့ကောင်တွေအဲ့တော့ဒီကောင်တွေကပြောင်ပြောင်တင်းတင်းကိုတတ်ပြတယ်လုတ်ပြတယ်ကဘာကိုပောက်ကယူမဆိုင်ဘူးမြန်မာပြည်ကပြည်သူတွေကိုလည်းပောက်ကယူမဆိုင်ဘူးဆိုပြီးတော့စိန်ခေါ်ပြတာအဲ့တော့ကျွန်တော်တို့ကလုတ်ဆရာနှစ်ပိုင်းရှိတယ်မြန်မာပြည်ကပြည်သူတွေကလည်းမင်းတို့တွေငါတို့ကိုပောက်ကယူဆိုင်စေရမယ်မင်းတို့တွေငါတို့ကိုကြောက်နေစေရမယ်ဆိုတဲ့သတင်းစကားမင်းတို့ကိုငါတို့ကဘယ်တော့မှမကြောက်တလို့ရအောင်ဖြောက်ချမယ်ဆိုတဲ့သတင်းစကားဒါကိုကျွန်တော်ကပြီးနိုင်ရမယ်အဲ့တော့ပြည်တွင်းပိုင်းကိုကျွန်တော်အရင်ပြောမယ်အဲ့တော့ပြည်တွင်းပိုင်းမှာနောက်ကျွန်တော်ရဲ့ live မှာလဲလာပြောကြတယ်နောက်က message တွေလဲလာပို့ကြတယ်တကဘာလုံးကလဲပြောတယ်နောက်ပြည်သူတွေကလဲလာပြောကြတယ်သူတို့ကပြောတယ်ကျွန်တော်ကျမတို့က ready ပါတဲ့တိုင်မင်မဲခေါ်ပေးပါရှေ့ကနေပြီးတော့ပြောပြပါเนาะတိုင်မင်မဲขอပြပါဘာလောက်ပါလို့ပြောပြပါတဲ့เนาะအဲ့ရကတယောက်แท้မဟုတ်ဘူးຫນွေဦးတော်လေးအစကလေးကအမြဲတမ်းပြောနေရယနေ့ချိန်ကြီးပြောနေကြတယ်ကျွန်တော်ရင်အများကြီးရှိနေတယ်เนาะကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကကျွန်တော်ရင်ကြားနာပြီကျွန်တော်ပြောပြမယ်ကျွန်တော်တို့လက်နဲ့စွဲကြိုက်တော်လန်နေတဲ့ကျွန်တော်ရဲ့ LDF တွေ PDF တွေ UG တွေဘယ်နှယောက်ရှိတယ်ထင်လဲတွတ်ကြည့်တော့အဲ့တော့အဲ့ဒီတယောက်ချင်းစီတိုင်းရဲ့နောက်မှာမိသားစုတစုကိုလူ9ယောက်ရှိတယ်အဲ့တော့လက်နဲ့စွဲကြိုက်ဖို့အဆင်သင့်ဖြစ်နေတဲ့ကျွန်တော်ရဲ့ LDF တွေPDF တွေ UG တွေဟာတပန်းရှိတယ်ဆိုရင်အဲ့ဒါကို9နဲ့မြောက်မိသားတစုကိုနော်အခြေခံ9နဲ့ပဲမြောက်9တန်းကဘာကြောင့်လဲဆိုတော့သသွေးရဲ့သသားရဲ့လီကိုယ့်ရဲ့သားသမီးဒူဒူမရှိနေတယ်အဲ့တော့သသားရဲ့ရှိနေတယ်သူတို့ကစောင့်နေတယ်အဲ့တော့အဲ့မှာပြည်သူတွေထက်ကပြည်သူတွေကပြောတာတချို့ကလည်းရရလက်နဲ့ဆွဲကပ်ပြီးချမယ်တချို့ကလည်းလက်နဲ့သာပေးပါတချို့ကလည်းရှေ့ကသာဥဆောင်ပေးပါเนาะပြောကြတယ်ပြောကြတော့ကျွန်တော်ဒီတော်လဲရေးကြီးကကျွန်တော်တို့ဖြစ်ပေါ်ပြောင်းလဲနေတဲ့အနေထားတွေပေါ်မှာဥဆောင်မှုကိုပြက်ပြက်သားသားနဲ့လိမ့်လိမ့်မြန်မြန်ပေးနိုင်မှုလို့တယ်ကျွန်တော်ထပ်ပြောပါမယ်ပြောင်းလဲနေတဲ့အနေထားတွေပေါ်မှာဥစားမှုကိုပြက်ပြက်သားသားလှိမ့်လှိမ့်မြန်မြန်ပေးနိုင်မှုလို့ရအဲ့ဒီဥစားမှုကိုပေးတဲ့နေရာမှာနှစ်ပိုင်းရှိတယ်လူတို့တော်လိုင်းရေးအတွက်လူတို့တွေကိုဥစားမှုပေးတဲ့လူတို့လုံဆော်မှုဥစားမှုတော်လိုင်းရေးနဲ့ဒီဘက်ကလက်နက်ကင်တော်လိုင်းရေးနှစ်ပိုင်းရှိတယ်နှစ်ပိုင်းကသဘာဝလည်းမတူဘူးဥစားနိုင်တဲ့သူတွေလည်းမတူဘူးအဲ့တော့ကျွန်တော်တင်ပြချင်တာကဒီလူတို့ကိုလုံဆော်ပြီးတော့ဥစားမှုသတင်းစကားကိုပေးနေကြမယ်အဲ့တော့ကျွန်တော်ပုတ်ပုတ်လင်းတင်ပြခြင်းတယ်အဲ့တော့လူတို့ရဲ့ကျွန်တော်တို့ဥဆောင်အဖွဲ့စည်းကဘာလဲဆိုတာကိုကျွန်တော်တို့သိပြီလားကျွန်တော်တို့လည်းလက်ခံထားတယ်ဒီအဖွဲ့စည်းပြီးငါတို့ရဲ့ခေါင်းဆောင်ဒီအဖွဲ့စည်းကပုံကိုယ်တွေဒီပြည်သူကိုကိုစားပြုဖို့ပြည်သူကအသိမှတ်ပြုထားတဲ့ခေါင်းဆောင်တွေအဲ့တော့ပြောင်းလဲဖြစ်ပေါ်နေတဲ့အတိုင်းအတာမှာလူတို့ကိုအဲ့လိုမျိုးသတင်းစကားတွေမပြတ်ပေးနိုင်ဘူးလူတွေပြည်သူလူထုကဒါကိုမျော်လင့်နေသိကျင်နေလို့ကျင်နေအဲ့ဒီရှိနေတဲ့အဲ့ဒီစိတ်သက်ခွန်အားအားကြီးကိုအဲ့ဒီဥဆောင်မှုအားကြီးကိုပြီးစေခြင်းနဲ့ဆန္ဒပြည်သူမှာရှိတယ်အဲ့တော့ဒါကခုနကကျွန်တော်တို့တာဝန်ပေးအပ်ခြင်းခံထားရတဲ့အပြိမပြုတ်ချင်းခံထားရတဲ့ကျွန်တော်တို့ဤခေါင်းဆောင်များကျွန်တော်ဒီနေရာကနေတင်ပြပါတယ်ကျွန်တော်တို့ကစက္ကန့်ပိုင်းအတွင်းကိုအများကြီးပြောင်းလဲနေတယ်နော်ဒီပေါ်မှာပြည်သူကိုကျွန်တော်တို့မမှန်ကန်ကန်သတင်းစကားတွေပေးနေနိုင်ရမယ်အဲ့ဒါကိုကျွန်တော်တင်ပြခြင်းလဲအဲ့တော့ကျွန်တော်ဇာလန်စကီးကိုကြည့်ပါဗျဇာလန်စကီးဒီကျွန်တော်ထဲတော်အသက်ငယ်တယ်တော်တော့နောက်ထပ်ပြီးတော့ဖြည့်စွက်ပြောမယ်ဇာလန်စကီးဒီ
အရင်တော့ကနိုင်ငံရေးအတိုင်းအဝန်ကမဟုတ်ဘူးတတော်သူပါတီကအနိုင်ရပြီးတော့သူကရွေးကောက်ခံရတဲ့အချိန်သူကလူတို့ကိုအဲ့ဒီမှာရုပ်ရှင်မင်းသားကရုပ်ရှင်မင်းသားတော်မှာဟာသမင်းသားကတကယ်အရေးကြုံတဲ့အခါမှာလူတို့ကိုပြက်ပြက်သားသားခေါင်းဆောင်မှုပေးနိုင်တယ်ဘလို့ပေးတယ်လဲလူတို့ကိုစိတ်ဓာတ်ပိုင်းဆိုင်ရာပေးတယ်အမြဲတမ်းသတင်းစကားတွေပေးနေတယ်ဘလို့လောက်ပါဘာလောက်ပါပြောပေးနေတယ်ဒါလူတို့ကိုပြောတာတပတ်ကလည်းလက်နက်ကင်တော်လိုင်းရဲ့အတွက်ကိုမြေပြင်မှာလက်နက်ကင်ရဲဘော်တွေနဲ့သူတို့ရန်သူကဒီလောက်တော့တိုက်ခိုက်နေတဲ့အချိန်မှာလောကနောက်မတွန့်မင်းနဲ့တတိရှိရှိနဲ့ဥစ္စာမှုပေးနေကဘာကဒါကိုလည်းမြင်တယ်ဒါကြောင့်မလို့ပြီးခဲ့တဲ့ရက်ပိုင်းကတော့နော်ချာချီရဲ့သူ့ရဲကောင်းဒစိတ်ဆိုပြီးတော့ကျွန်တော်တို့ဗီဒိန်နိုင်ငံအတော်မှာစုပေးလိုက်သေးတယ်ကဘာကအဲ့ဒါကိုမြင်တယ်အဲ့တော့ကျွန်တော်တို့တော်လန်ရေးကြီးအောင်ဖို့ဆိုရင်ဒီဘက်ကလူတို့ကလောက်တာကဒပိုင်းနဲ့ကျွန်တော်တို့တော်လန်ရေးခေါင်းဆောင်တွေရဲ့လှင်မြန်မှုပန်းနှံ့မှုစမတ်ဖြစ်မှုဥစ္စာမှုပေးနိုင်မှုနိုင်ငံတကာကိုဥစ္စာနိုင်မှုအရာရီနဲ့ဆက်ဆက်နေဒါကြောင့်မလို့ဒါလေးကိုလေပြည်သူရဲ့အသံတွေအဖြစ်ကျွန်တော်ထပ်မံတင်ပြပြစီကျွန်တော်မနေ့ကပြင်သစ်ကကျွန်တော်တို့တော်လိုင်းကြီးမောင်နှမတယောက်တရင်ပေးလာပြောလာဒီလိုဒီလိုရှိတယ်ပြည်တွင်းကနော်အဲ့ဒီအမနော်မိတ်ဆွေတွေနဲ့စကားပြောတယ်မိတ်ဆွေအဲ့ဒီပြည်တွင်းကနော်သူ့ရဲ့တငယ်ချင်းတွေကမိသားစုအတိုင်းဝိုင်းတွေကနော်ဘာပြန်ပြောတယ်ဆိုတော့ကျွန်တော်ပြောပြလာအဲ့ဒီတရင်စကားတွေကိုကျွန်တော်ထပ်ပြီးတော့တင်ပြပါတယ်နော်ဘာကြောင့်လဲဆိုတော့ပြည်သူကဒီဥစ္စာအဖွဲ့စည်းတွေကိုသိစေခြင်းလို့ကျွန်တော်ကိုလာပြီးတော့ပြောပြပါလို့တင်ပြလာတဲ့အချိန်မှာကျွန်တော်ကထပ်ဆင့်တင်ပြခြင်းဖြစ်တယ်နော်ဆိုတော့အကောင်လုံးကအစင်သက်မှာတဲ့နော်စောင့်နေကြပါတယ်အဲ့တော့ကျွန်တော်တို့မြမနွေဦးတော်လည်းရဲ့အစမှာနော်ကျွန်တော်တို့ဒီတရင်စကားတွေနဲ့တွေးဝေးတာတွေနဲ့ရန်သူရဲ့လက်ကွက်ထဲမဝင်သွားနဲ့ဆိုတာနဲ့ဗနေရဲ့စောင့်မှာဆိုတဲ့ဂျင်းနဲ့နန်ဖိုင်လန်နဲ့အဲ့မှာလုံးလိုက်ချလဲလိုက်နေတဲ့အချိန်ကျွန်တော်တို့အချိန်တွေပေးခဲ့ရဘူးလေယနေ့ပြောင်းလဲနေတဲ့အနေအထားမှာအရာရာမှာကျွန်တော်တို့ဒီအရာရာဟာစိတ်ကစတယ်အဲ့ဒီစိတ်ခံစားချက်ဒီအရာကြီးရဲ့အင်အားကတက်ကြံမှုရှိပါတယ်အရာရာကိုပြောင်းလဲနိုင်တယ်အဲ့ဒါကိုကျွန်တော်အနေနဲ့တင်ပြကြပါမယ်เนาะဆိုတော့ဒါကမြမပီသူတွေကိုကျွန်တော်တို့သတင်းပေးတဲ့အချိန်ပေါ့ဒါလေးတွေလုတ်စေခြင်းတယ်เนาะဒါကိုကျွန်တော်တင်ပြခြင်းဖြစ်တယ်နောက်တစ်ခုကเนาะကဘာကိုသတင်းပေးတာပေါ့ကဘာကိုသတင်းပေးတာ ਨੇ ပတ်သက်ပြီးကျွန်တော်တင်ပြချင်တယ်ဆိုတော့ကဘာကိုသတင်းပေးတော့เนาะကဘာခေါင်းဆောင်ကြီးပေါ့ဗျာသူတို့ကသတင်းဌာနကြီးတွေကပြောတဲ့ဟာတွေသတင်းစာကြီးတွေကပြောတဲ့ဟာတွေဆိုရင်သူတို့ရဲ့နိုင်ငံခြားရေးဝန်ကြီးဌာနတို့เนาะသူတို့ရဲ့ policy maker တို့ policy advisor တို့ပေါ့ဗျာသူတို့တွေကဂရုတစိုက်နဲ့လိုက်ကြည့်ရတယ်เนาะအဲ့တော့မြမနိုင်ငံအပြောင်းလဲတစ်ခုခုတိတိတသားကြီးဖြစ်တယ်ဆိုတာနဲ့သူတို့ကဘလို့တော့ပြန်ရမလဲဆိုတော့ကိုသူတို့ပြန်ကြည့်လေရှိတယ်နော်အဲ့တော့ဦးဆောင်အဖွဲ့စည်းတွေကဒီတာဝန်ကိုရထားတယ်နော်ဒီတာဝန်ကိုရထားတယ်အဲ့တော့ဦးဆောင်အဖွဲ့စည်းရဲ့ခေါင်းဆောင်တွေဝင်ကြီးဖြစ်ဖြစ်ဝင်လေးဖြစ်ဖြစ်အတွင်းဝင်ဖြစ်ဖြစ်မြည်သူမဆိုပါဗျာနော်ကျွန်တော်တင်ပြချင်တာကတကယ်လို့ညာကဘာကိုသတင်းပေးမယ်စာထုတ်မယ်ဆိုရင်တိကျမှန်ကန်တဲ့အချက်လက်အဲ့ဒီတိကျမှန်ကန်တာကျွန်တော်ဘာကိုဆိုလိုချင်တာလဲဆိုတော့ကိုဖြစ်စေချင်တဲ့အကြောင်းအရာတွေပါဖို့လိုတယ်နော်ဆိုလိုချင်တာကမင်းအောင်လိုင်းတို့ဘလောက်ရက်ဆက်ကြောင်းရုပ်မာကြောင်းကန်းကုန်ကြောင်းကဘာကသိတယ်အဲ့တော့ဥပမာပြကျွန်တော်တို့ကဘာမီဒီယာအင်တာဗျူးတွေကိုနော်ဒါမှမဟုတ်ရှင်မြမမီဒီယာပဲဖြစ်ဖြစ်အင်္ဂလိပ်လို့ပြောပြောဗမာလို့ပြောပြော
Jono basi jine achale li, jono tempia biyali. So, teja rata kuga, kaba media jiri ne interview lo shen. Pouma apsi yan, pouma nepe. Damlo shen, tamane nama nepe. No? Ado, adi, yare achin atuema. Ko basi jine policy drenza ka, pa babu lure. Ado, adi, ko pere drendi, adi, dren achale di, Loyin Toshin Timi Da Yeji. Arago media handling core. Ado General Uman and Piwame solution. Chibara kicks out Kushimeswe. No Tabab Chidale. A change only webio. Saka doze at him a bonnet. Bajam Chidale. Saka doze at him a bonnet. Koga Bab Chichile. Baloni the lay. Balu jelly. Adi a chaku. Babu blue. Solo Jinaga, Kabagu, Pure, England, the Rizagarima. Not so, so big. Sign, Massai, sign. Copsicin, a policy, the Rizagabam. Ubama solution, Nado, Lena Luri, Nadogo, Bassam, Beba, Sure, the Rizagabu. Pay when Jiga, interview, Chipsy. Pay the Maga, interview, Chipsy. Pay Ludu Gonzanga, interview, Chipsy. Basi Jine, Badine, Babulure. Daga, Yashi, a quaint as ye. Now, Manisa, don't Manisane, Kabago, the arm, Pautava. No, Dago, media handling the court. No, how dare? A sort of jewel libaga barabi, Dago, General Sabido, Tune, Linklo Biro, Balo Tapau Malay. No, Dari Dari, that yeji, General, a year of Bonjima. Mass, so red Ludu. No, media, so red the media. Online media le pare many so re pasan military so re sitat ara ga ari m le long a ye ji song me ari le ku zalong ku chanar ro ga thit thit ye ya chanar ro kan jwe nai bo lu de athu thapin chanar ro lo ton lain in a su ri ga kan jwe nai bo lu de ato chanar ro phit pyet de a chang ya ri ga phit de so lo shin chanar ro bo ro phaya lat thak ga a chang ni ma byo ni do chanar so lo jin na ga no Not to who belong so than young Maris or I got to call up your yami. No, so go got baloni, go first you bidua balau taukane, go rega bari luani, dajamlo, gabaga, bagu biba. Dago biobulu, ero, chanatinja jinaga, gabaga, lapai chini lumiabu, gabaga, matijan sound ilumiabu, gabaga, yama, yima, loco loame, pigu piamisure, tanizaga. Shut to the boy. Eri mama, ko bichina, ko lojinagu, bang yoama. Ado, yane, genero di, yamabima kanzari are, senye doka lung yedrigu. Lupo, a miazoni langa, taitoche. Lulu ane, taitoche. Ado, genero focus, uti muga, kabagu pioi. Generoga, eri taitoke me. Tightong ni de, adi tightong bulu dua, lenne ne ngweje lore, beba. Kasih me, no? Jakoma ini ani bilu amwe down dulu dah down black, beba. Melo beba mah down sini beba black, no? Down black. Dago jenaro ga, tiap-tiap dada, ye, lupa ni bu, lore lu jenar tempat jenar, no? Solo. Aku ya bayi maga, no? Piawa hari ga, ubre jangsan yang liri, nenek bapa niro, hari ubre jangsan yang liri, jono nenek didi tempjam, no? Lain bo ma jono, salulu, terendap bung lulu jono dua lagi. Di kara obya, tolong iku, no? Tete jojo, loksau ni dia duri, no? Tete umu loksau ni dia duri ku, jabung ne, no? Jabung ne, jabung ne. No, sana ni boleh. Tuk biru. Nangai dekannya satu ya biru. Interponnya satu ya biru. No, pangkai mesure. Cincang salulu. Adem biru salulu. Tui. Ado, dah lego. Jono dicap biru biam. Ada ka balai suro. Julo biru ada kau ni. No, di kau ni pengen aku biar ha. Tiga ni belak yudale,
ဒီကောင်တွေရဲ့အဖွဲ့အစည်းကဘလောက်ပိန်းတယ်လဲဆိုတာကိုပြတာစစ်ခွေးတွေဘလောက်ပိန်းတယ်လဲဆိုတာကိုပြတာနော်ကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဒီဘက်ဒေါ်လာကြီးရဲပေါ်တွေကိုအဓိကတော့ဥပမာဆိုဥပဒေအကြောင်းကိုသက်ယင်းနှီးမှုမရှိတဲ့သူတွေဆိုလို့ရှိရင်နည်းနည်းလေးစိုးရိမ်စိတ်လေးများဝင်သွားမလားမသိတဲ့ပြည်သူတွေကိုဖျဲချဖို့ကြိုးစားတာအဲ့တော့အဲ့ဖျဲချဖို့ကြိုးစားတဲ့နော် ဥပဒေကြောင့်လဲနားမလည်ပဲနဲ့ပြောတဲ့အဲ့ထုတ်တဲ့စစ်ကောင်စီကငါပိန်းနေစစ်ခွေးရဲခွေးတွေဒါကမင်းတို့အတွက်ငါရဲ့နော်သတင်းစကားငါပြောပြမယ်ဟဲ့ကောင်လေးနော်ခွေးပစုံလေးနော်ပစုံအောင်တော့တဲ့ကောင်လေးလောက်လို့မရဘူးကွာသိလားလောက်လို့မရဘူးငါတို့ဘက်ကပြည်သူအယောက်ချင်းစီတိုင်းကအကြံဖက်သမားတရားမှမဟုတ်ဘူးအေးဒါပေမဲ့မင်းတို့ကအကြံဖက်သမား မင်းတို့ကအကြံဖက်သမားမင်းတို့ကလူကိုတခေါကလူကိုပြန်ဟစ်တာမင်းတို့ကွာနော်မင်းတို့အကြံဖက်သမားမင်းတို့စိတ်ရာဇဝဲမှုတွေကျူးလွန်နေလူသားမျိုးနွယ်စုပေါ်ကိုကြီးလေတဲ့ပြစ်မှုကြီးတွေကျူးလွန်နေဒါကိုကဘာကသိမင်းတို့ကအကြံဖက်သမားမင်းတို့ကလက်ကသွေးစွန်းနေပြီးတော့သူများကိုလှမ်းပြီးတော့လက်ညှိုးထုတ်ဖို့ကြိုးစားနေတယ်ဟင် မင်းတို့ကတရားဥပဒေဆိုတဲ့စကားလုံးနဲ့မတန်ဘူးကွာ။နော်မြန်မာပြည်မှာလည်းတရားဥပဒေဆိုတာမရှိဘူး။မတရားဥပဒေပဲရှိတယ်။အဲ့တော့ခုနစာထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုနည်းနည်းလေးရှင်းရှင်းလင်းလင်းဖြစ်အောင်တင်ပြကြမယ်။အဲ့တော့အဲ့ဒါကဘာလဲဆိုတော့ဘာအင်တာပိုကမှဘာမှလုပ်လို့မရဘူး။နော်သူတို့ကနော်ရှိတဲ့တိုင်းပြည်ကနေသူတို့ကဖန်ခိုင်းပြီးတော့ မြန်မာပြည်ကိုပြန်ပုတ်ခိုင်းမယောင်ယောင်เนาะအဲ့ဒါရောင်လို့ပဲရမယ်เนาะရောင်60ပဲလုပ်လို့ရမယ်เนาะရောင်60ပေါ့ဗျာရောင်60ဆိုเนาะအဲ့ဒါပဲလုပ်လို့ရမယ်လက်တွေ့လုပ်လို့မရဘူးအင်္ဂလန်လိုအမေရိကန်လိုတကယ်ဒီမိုကရေစီစစ်စစ်တိုင်းပြည်ကြီးတွေမှာဟဲ့ကောင်လေးခွေးပစွန်လေးလုပ်လို့မရဘူးကွာသိလားเนาะအဲ့တော့မင်းတို့ရဲ့စက်ကူစုပ်တရွတ်ပဲဖြစ်သွားပြီเนาะ ပြည်သူတွေကိုမင်းတို့ဖျဲချဖို့ကြိုးစားတာလားเนาะအဲ့တော့ကျွန်တော်တို့ဆန္ဒပြပွဲမှာသွားပြီးတော့ပါလို့လေအကြမ်းဖက်မဖြစ်ဘူးเนาะကျွန်တော်ဒီသတင်းစကားကိုပေးခြင်းတယ်ဒီကောင်တွေကကိုယ့်ကိုဖျဲချောက်တာဒီကောင်တွေကအဲ့လိုကိုယ့်ကိုဖျဲချောက်တဲ့အတွက်ခုနလိုဒီမိုကရေစီကျင့်သုံးတဲ့တိုင်းပြည်ကြီးတွေကပို့လို့တောင်မှအကြမ်းဖက်တိုင်းပြည်ရှိဘူးပြန်ပို့လို့မရသေးတယ်ပို့တော့ပို့လို့မရသေးတယ် เนาะအစတုန်းကအဲ့လိုမျိုးမတောင်းဆိုလို့ရှိရင်เนาะမတောင်းဆိုလို့ရှိရင်เนาะဗာမဉာဏ်မှမသိဖြစ်နေဦးမယ်အခုကအဲ့လိုမျိုးတောင်းဆိုတဲ့အတွက်ပို့ပြီးတော့တေချာသွားတာတကယ်တော့ဒီကောင်တွေကအဲ့ဒါသူတို့ကိုယ်တိုင်ဖျဲသီးလုပ်လိုက်တာเนาะဘာလုပ်လိုက်တာလဲဆိုတော့ဒီလူတွေကိုသက်ဆိုင်ရနိုင်ငံအသီးသီးကပြန်မပို့ပါနဲ့အကားအကွယ်ပေးပါဆိုပြီးတော့တောင်းဆိုပေးလိုက်တာဗျာ အဲ့တော့မင်းတို့ကောင်းနေစစ်ခွေးရဲခွေးတွေခွေးပစုံနေဖင်ဆောင်ပြီးတေးကြတယ်ကွာမင်းတို့တက်လားနော်အဲ့လိုမျိုးဖျဲချောက်လို့မရဘူးလုံးလို့မရဘူးဒါဒီဥပဒေရဲ့စကားကိုပြောနေတာသိကျင်သွားပြီးတော့ရှာဖက်ကြည့်နော်လူခွေးရေးရပြောမလားလုံးဝပြန်ပို့လို့မရဘူးနော်ဒါကိုလည်းပြောခြင်းတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့နိုင်ဖို့အတွက်အရာရာဟာတရားတယ် ကျွန်တော်တို့ကစစ်ဖြစ်နေတာနော်ကျွန်တော်တို့ကစစ်ဖြစ်နေတာအဲ့တော့စစ်မှာနော်ကျွန်တော်တို့ကြားဘူးလားမသိဘူးကိုကမုတ်ဆိုးမဟုတ်ရင်ကိုကသားကောင်ဖြစ်သွားလိမ့်မယ်အဲ့တော့အင်္ဂလိပ်စကားမှာဆိုရင်ပြောကြတဲ့အသုံးအနှုန်းတစ်ခုရှိတယ်အဲ့ဒါက kill or be killed အဲ့တော့မုတ်ဆိုးဖြစ်မလားတားကောင်ဖြစ်မလားပဲအဲ့လိုပဲဘာသာပြန်ရမှာပေါ့ဆိုလိုချင်တာကဗျာ kill or be killed ဆိုတာကရန်သူကိုကိုကရှင်းမလားရန်သူကကိုကိုလာရှင်းတာခံမလားအဲ့နှလမ်းမေနော်နှလမ်းမရှိတယ်ကျွန်တော်တို့ကအဲ့တော့ရှင်တန်ဖို့အရေးကြီးတယ်စစ်ပွဲမှာတိုက်ပွဲမှာကျွန်တော်တို့နိုင်ကိုနိုင်ရမယ်ဒါဒီကျွန်တော်တို့ຫນွေဥတော်လေးအတွက်
ဟဲ့ရတော့ဥပဒေပဲအဲ့တော့ခုနကမြန်မာပြည်ထဲမှာကျွန်တော်တို့ပြည်သူတန်းပေါင်း50ကျော်ရှိတယ်အဲ့တော့ကိုရက်ကိုရွာကိုဒေသကျွန်တော်တို့တာဝန်ခွဲဝေယူရမယ်နော်နောက်တစ်ခုကကျွန်တော်တို့သတင်းတွေလာပေးလို့ရတယ်ရလာတဲ့ဟာဒီကိုလည်းကျွန်တော်တို့ပြန်ပြီးစုဆောင်ပြီးတော့ဝင်မြပေးနေတယ်နော်အရေးကြီးရင်ကြီးတယ်လို့ဆိုတော့ဆက်ပြီးတော့လာပို့ပေးကြပါနော်နော်လာပို့ပေးကြပါနော်အဲ့ဒါကိုလည်းကျွန်တော်အနေနဲ့ဖိတ်ခေါ်ခြင်းနဲ့ဆိုတော့ကျွန်တော်တို့ကဒီခံစားချက်တွေကိုမောင်းနှင်အဖြစ်ကျွန်တော်တို့ပြောင်းကြမယ်နော်ကျွန်တော်တို့ရဲ့ခံစားချက်တွေကျွန်တော်တို့မြန်မာပြည်ရဲ့အနေအထားကိုကြည့်မယ်ဆိုလို့ရှိရင်လေတကယ်ကိုပတ်ကွဲတော့မယ့်တိုင်းပုံကြီးလို့ဖြစ်နေပြီဒေါ်လာဈေးကအခု2,800ကျော်သွားပြီတွက်ကြည့်နော်အရင်တော့ကပတ်စံ2,800ရှိတဲ့လူတစ်ယောက်က$1ဝယ်လို့ရတယ်ယနေ့$1ပဲရတော့တယ်ကိုကထိုင်နေရင်စင်းရဲသွားပြီအဲ့ဒါဘာတူးကြောင့်လဲဆိုတော့အဲ့စခွေးတွေကြောင့်နော်အဲ့စခွေးကြီးကြောင့်တကားခောက်နေပြီနော်ကျွန်တော်တို့ဒီဘက်ကဦးဆောင်အဖွဲ့အစည်းတွေကလည်းနော် NLD NUG နော်အကုန်လုံးပဲဒီကလက်နက်ကိုက်တပ်ဖွဲ့တွေရောအကုန်လုံး CRPH အကုန်လုံးကပြောနေကြပြီဒါသည်နောက်ဆုံးအဆုံးသတ်တိုက်ပွဲအတွက်ခရာတွတ်တယ်အဲ့တော့ဒါအတွက်ကိုတို့ကလည်းခေါ်နေပြီလို့ပြောလို့ရတယ်ခေါ်နေပြီလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့တွေကခရာတွတ်တန်ကြားပြီဒီအသိစိတ်ဓာတ်ကိုကျွန်တော်တို့မွေးရမှာဖြစ်တယ်ဒါကိုကျွန်တော်တို့ကသတိရမှာဖြစ်ပဲကျွန်တော်တို့ခရာတွတ်နေပြီခရာတွတ်ပြီဆိုရင်တော့ကျွန်တော်တို့တွေအစင်သင့်ပြင်ကြမယ်အဲ့တော့ကျွန်တော်တို့ဗျာစစ်ပွဲကြီးတွေတိုက်ပွဲကြီးတွေဗျာနော်အရေးတော်ပုံကြီးတွေเนาะကျွန်တော်တို့အာရက်တွေဥကိုကြည့်ကြည့်လိုက်အာရက်တွေဥမှာเนาะလူလူအားနဲ့ဖြုတ်ချတယ်အဲ့ဒီအချိန်တုန်းကလည်းစနပ်ပြတဲ့လူတိုင်းအရောက်စီမှာတော့တနက်မရှိဘူးဒါအမှန်တရားကျွန်တော်တို့လက်ခံနေရန်သူကမောင်းပြန်နေခြင်ထားတဲ့အတွက်ကျွန်တော်တို့တွေเนาะဒီကောင်တွေကိုဘယ်လိုနည်းနဲ့ရှင်းရမလဲဆိုတာကိုနှီးပေါင်းစုံနဲ့စဉ်းစားကြတယ်အဲ့တော့နောက်ဆုံးတနေ့မှာပြည်သူသာအဓိကပါအဲ့တော့ပြည်သူကကျွန်တော်တို့တွေကဘာလုပ်နိုင်တယ်လဲဘာလုပ်နေတယ်လဲတိတ်အရေးကြီးတယ်ရန်ကစီးပြတ်မယ်ဆိုကျွန်တော်တို့ပြတ်ကြမယ်မြမဘီယာဆိုတာကရန်ကုန်မြို့ရဲ့လမ်းမတွေထပ်မှာမြမပြီမှာလုံးဝကိုတတ်သုံးသူမရှိရောင်းသူမရှိဖြစ်နေရမှာပါ My dear ပုံတဲ့လူမရှိတင်ရောင်းသူမရှိဖြစ်နေရမှာပါဒါဥပမာလေးကျွန်တော်ပြောပြတာရန်သူရဲ့အဆွဲအပွားတွေเนาะရန်သူ ਨੇ ပတ်သက်တဲ့ဟာတွေတောက်တိုင်တွေသူတို့ကကိုယ့်ကိုကြောက်ရမှာအခုသူတို့ကကိုယ့်ကိုပြန်ပြီးတော့ဖျဲချဖို့စူးစမ်းနေတယ်အဲ့တော့ဒီနေရာမှာရန်သူကိုရှင်းတာဒီဂျန်စီ only အလုံးမဟုတ်ဂျန်စီတွေပဲရှင်းရမယ်ဆိုတော့သတ်မှတ်ချက်မရှိเนาะအဲ့တော့ generation xyz ဂျန်လီအထိမြည်သူမဆိုစိတ်ပိုင်ရှင်းလို့ရတယ်ရန်သူကိုရှင်းတာဒီမြို့ပြပျောက်ကြားတွေရဲ့ only တောင်ဝင်မဟုတ်ရန်သူကိုရှင်းတာဒီမြည်သူမဆို generation xyz ဂျန်လီအထိရှင်းခွင့်ရှိတယ်ရှင်းလို့ရတယ်အဲ့တော့မနေ့ကကျွန်တော်ကျွန်တော်ဒေါ်လာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တော်တော်စကားပြောပါတယ်အထူးသဖြင့်ပြည်တွင်းကသူတွေနိုင်ငံတကာကကျွန်တော်တို့ဒေါ်လာရေးညီကူမောင်းမှနေကျွန်တော်အများနဲ့စကားပြောလို့ရှိတယ်နော်စိုးရိမ်တဲ့ညီပိုင်းနိုင်ငံတိုင်းပြည်နဲ့ကျွန်တော်တို့ဘာလုပ်လို့ရမလဲပြည်သူတွေကဘာသတင်းစကားပေးလို့ရမလဲဘာလိုအပ်တယ်လဲကျွန်တော်တို့အများနဲ့စကားပြောတယ်အဲ့တော့အဲ့ဒီမှာစိတ်ဝင်စားစရာကောင်းတဲ့ဟာလေးကိုလာပြောတာကျွန်တော်နာမည်ကြီးပုဂ္ဂိုလ်တယောက်ပါပဲနော်သူက post တင်ထားတယ်တဲ့သူကလေကျွန်တော်ကတော့ဘာသူတင်နေဆိုတာကျွန်တော်မပြောဘူးသူကဘာပြောတာလဲဆိုတော့တကယ်တော့တဲ့ဂျန်လီတွေကရှေ့ကထွက်ရမှာလေတဲ့ကျွန်တော်အလေးအောင်ကလက်ခလဲဖြစ်သွားတယ်အုံနောက်ထဲမှာအာဟုတ်သားပဲအဲ့တော့ကျွန်တော်ထပ်ရှင်းပြမယ်ဘာကြောင့်ဂျန်လီတွေကရှေ့ကထွက်ရမယ်လို့သူကပြောတယ်လဲဆိုတော့เนาะသူ့ရဲ့ logic က reasoning လေးကလှတယ်ဂျန်လီဆိုတာကဗျာတဲ့เนาะအသက်ကကြီးပြီလေတဲ့
Loga imale duroga. Nathan allow navy. Tagero duroga. Loga gongju drago. At that jewelry, bibi. Shagani usami twame, so ye. Pogana bore. General sins out worry. Ha. Tu burale, hog dabe. No. Hog dabe. General Araro. Alube sins out worry. Bajan Lesora Guaga, Jan Ziriga. Lena can be a big handy at it. And now Gago di Sawame. News that looking at Lidigani. She 20 at it. To get all Janet generation, Ace Wine Jan Lidiga. Dago Lipiam, that Lipiam balloon. Chiamal eat it. A go ye eat it. Ha? To Jano Limbia boy. A to Biorale. Since I jimmy swing, to lodge in it to hog me that way. I know General Dine, D. Chain Kama, General Piazza, Maga. General Piamiro, Piamiro, the D. Yamaga. Nama BG, Lumia, ye a drucka. Go ye, Darwin, you move, Darwin, Camu, Darwin, Timuga, the Yejide. I know. Holu Lolime, Hogan Lolime, Me Loama, Nanema Sangu Sura Te. Nama Dawin Shire, Nan Logame, Nan do Logame, so that is a galigu, to not tap agent. Nama Bijigo, Dolambo, Lena Gai Dolan and Abebe, Lulu Shagani, Bido, shit what Abebe, Jan Lima Mahobu, Jan Eights Mamo, Jan Wine Mamo, Jan Zima Mahobu, Akon Loama Dima Gulile Uabure, no? Eh, then came to it. Look, my heart, think my number. Young Gibari, be do they got? Tom of your boo, point of your boo. Dabby, man, General Young, eh, be do they? I look, can you just see it? General, be do they got? A jango, no long jarry. Che dan long jarry. At all, General, be do they go the Rizaga page and I got? Bigger as Yaga, and you gee about when Tolay Usan, where he got? Talk tare, sad him up. Bamalu Shishilinji Yedare. A son the type where dwa Kaya do the ane. Ado, di Kaya do nibi. Di Kaya do nibi. Ado, General Pidu a yaw chizzi danga. Adi Kaya do the jabi a chede dwa. Go balo yamale. Balo male. Looks on be the chini jaro, mama. No? General, since I in, since I in, since I in it. A chango walu le miyaba hu. Sinza me, plancha me, lokse ashira bimbiya lok bilo shen. Ani yo chono ruwa bwaja amaba. No? Chono ruwa akolo le ye ze ye. Lokse ashira lok bieja amaba. Chono ru. Triya amaga. Turo biyin ko ale yaw la lime. Turo biyin ko ale yaw la lime. Arago dhriya bulure. Toro biin ko le yaw la lime. Agu lo loze rama ko banema shire basan. Ko basan ma hobu. Bani bima tobu li. Ko vip shite chay ma. Oxygen yadla. Ado chana roga. Dukha sinye jigo. Nene chibido kan la are kaja. Daka ja tu la. Ado. Kanali ko pagu switch up lo. Bian senza. No, Bileo, the Chelly Twaji. Yes, Sinza. Natanga said, February, let the yaddy. Madanging up. Nadu Bawaga, Baluli. Sure is the democracy. Toma Dala, Yare Echema. Nadu Bawadi, Baluli. Agu, Se Anaga, Luta Care Echema. Sequerega, Anna Luta Echema. Pidure Bawaga, Baluli. Pidure Balu and Itama, yes, I neale. Yes, Sinza. Piazzava. No, Daddy got Maja the Babu. Chanaroga, as I need it, time be so bido. The yellow one ape usupia unit. Pido alum yabu. Nasanga nia. No, Chanaro, did the Reza Gabobia. Town Grima, that like double. No, that can I add it, Chanaria, as I need it. Ain't in Yama. Ain't in Yasuraga, UK and Yabo, not Yasatanai, Namanema.
ဒီ UK ရဲ့ကျွန်တော်သတင်းဌာနကြီးတစ်ခုဖြစ်တဲ့ Channel 4ကမြန်မာပြည်ရဲ့ຫນွေဥဒေါ်လာရင်းနဲ့ပတ်သက်ပြီးတော့เนาะ documentary လေးတစ်ခုပြတယ်เนาะသတင်းမှတ်တမ်းပေါ့เนาะမှတ်တမ်းတစ်ခုပြတယ်ဆိုတော့သူကရေးထားတာကမြန်မာတဲ့เนาะ The Forgotten Revolution เนาะ American ဒေါ်လာရင်းပေါ့ဗျာအဲ့ဒီမှာပြန်ကြည့်ကြည့်လိုက်ကျွန်တော် page ကိုကျွန်တော် profile ကိုပြန်ရှယ်ပေးထားတယ်เนาะကျွန်တော်ထိုင်ပြီးတော့ live streaming ကျွန်တော်ပြန်လုပ်ပေးထားတယ်ကြည့်ကြည့်လိုက်အဲ့ဒီမှာပြန်ကြည့်ကြည့်လိုက်ပါအဲ့ဒါက UK ကပြတာဖြစ်တဲ့အတွက်မြန်မာပြည်နဲ့ကဘာကကြည့်လို့မရမှာဆိုလို့ကျွန်တော်ပြန်ရှယ်ပေးတာเนาะကြည့်ကြည့်လိုက်အဲ့ဒီမှာပြန်ကြည့်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီ2021 February လတရက်နေ့နောက်ပိုင်းမှာလမ်းပေါ်ကိုဘလို့ငင်းချမ်းစွာဆန္ဒထုတ်ဖို့ခဲ့တယ်လေလက်နမပါလက်ချီးပလာနဲ့ငင်းချမ်းစွာဆန္ဒပြတဲ့ကျွန်တော်တို့ရဲ့ပြည်သူတွေကိုဘလို့ခေါင်းကိုတက်တဲ့စနိုက်ပါနဲ့ချိန်ပစ်တယ်လေကွာလက်ထဲမှာဘာလက်နဲ့မှမရှိတဲ့ပြည်သူတွေကိုလေးကွာလေးလောက်ကင်ထားတဲ့ပြည်သူတွေကိုမြောက်တကုတ်မှာမြောက်ကလာမှာဘကောမှာဟမ်လက်နဲ့ဘောင်းစုံကင်ပြီးတော့ဘလို့ရရဆက်ဆက်တက်ဖြတ်ခဲ့တလဲဆိုတဲ့ဟာတွေကိုပြန်ပြီးတော့ကြည့်ကြည့်ပါအဲ့ထဲမှာပါပါတယ်အဲ့ထဲမှာပါပါတယ်အဲ့တော့ကျွန်တော်တို့ကဘယ်တော့မှသွေးအေးလို့မရပါဘူးကျွန်တော်တို့ကပေးတရားပေါ်မှာစီးတဲ့သွေးတွေမချောက်သေးဘူးမချောက်သေးဘူးเนาะအဲ့ဒါကိုအဲ့ဒီကျွန်တော်တို့ဒေါ်လိုင်းသချင်းဆိုတဲ့အချိန်သီးသန့်သွားလှုပ်လို့မရပါဘူးကျွန်တော်တို့တွေအရောက်ချင်းစီတိုင်းကအမြဲတမ်းအမြဲတမ်းအမြဲတမ်းတတိယပြီးတော့အရေးကြီးဆုံးကျွန်တော်ပေးချင်တဲ့သတင်းစကားကပြည်သူအရောက်ချင်းစီတိုင်းကခေါင်းဆောင်ဖြစ်တယ်2021 February 10ရက်နေ့ခရီးကပြည်သူတွေကဘဒူအားမှခိုင်းလို့မဟုတ်ဘဲနဲ့ကော့ဘာကူထွက်လာခဲ့တယ်လို့ကော့ဘာကူစန့်ကျင်ခဲ့တယ်လို့ယနေ့ချိန်အသက်တဖန်ပြန်လဲနိုးထနိုးကြွတော်လန်ချဖို့အချိန်ကိုရောက်နေပါပြီအဲ့တော့ပြည်သူတွေကလည်းပြောတယ်နော်တချို့ကလည်းလက်နဲ့ပေးပါပြောတယ်တချို့ကလည်းရရလက်နဲ့ချမယ်လို့ပြောတယ်နော်နော်အဲ့လိုမျိုးပြောတယ်တချို့ကလည်းဘလုံးနီးနဲ့မဆိုဝင်ပါဖို့အသင့်မယ်လို့ပြောတယ်အဲ့တချို့ကလည်းဒီကျွန်တော်ဥဆောင်အဖွဲ့အစည်းတွေကကောင်းဆောင်တွေကတော့ဥစားမှုပေးပေးပါတော့မြေပြင်မှာမရှိတော့မှလိုင်းပေါ်ကပြောပေးပါတော့ဒီလိုမျိုးပြောတဲ့သတင်းစကားကြီးလေရှိတယ်ဆိုတော့ဒါကိုလည်းကျွန်တော်နေတင်ပြတင်တယ်အဲ့တော့ကျွန်တော်တို့တွေအရောက်ချင်းစီတိုင်းကဘုံရန်သူကိုတိုက်ကြပါစို့နော်ဘုံရန်သူကိုတိုက်တဲ့နေရာမှာနော်ကျွန်တော်တို့စီးလုံးရေးကိုတိဆောက်ကြမယ်အဲ့လိုတိဆောက်တဲ့အချိန်မှာခြေထိုးခံတဲ့ကောင်တွေတို့ကျွန်တော်ပြပြသာသာရှင်းပြရမယ်နော်ပြီးကျွန်တော်တို့လုံခြုံရေးရှင်သန်ရေးဒါကိုကျွန်တော်တို့ယူဆရမယ်ကျမရေးကိုဂရုစရမယ်အဲ့တော့ကျွန်တော်ထပ်ပြီးတော့သတင်းစကားပေးချင်ပါတယ်ကျွန်တော်တို့ရန်သူကတော့သူတို့အတွက်စံနေစုနေတယ်အငက်ဘေးကြုံရင်ကော့ပီသူတွေကကြုံပါအဲ့တော့ပီသူတွေစံနဲ့စားလောက်တော့စူးပါเนาะစေးလောက်တော့စူးပါเนาะအချောက်လန်းလို့ရရင်အချောက်လန်းပါเนาะအချင်းစိန်လို့ရရင်အချင်းစိန်ပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်เนาะအရေးကြီးပါတယ်ကျွန်တော်တို့ဒီတော်လိုင်းမှာကျွန်တော်တို့ပြည်သူတွေကရှင်သန်နေဖို့လိုပါတယ်เนาะဟုတ်ကဲ့ပါကျွန်တော်ဒီကပြည်သူတွေပေါ့เนาะပြည်သူတွေရဲ့ comment လေးတွေကျွန်တော်တစ်ချက်ဖတ်ကြည့်ပြီးတော့เนาะပြည်သူတွေကိုကျွန်တော်ပြန်လည်တင်ပြပေးဖို့ရှိပါတယ်เนาะဆိုတော့ဆိုတော့ဟုတ်တယ်လူငယ်အစုတော်လေဂျူအလီဘာကသူပြောလာတဲ့ကိစ္စကကိုဂျိုးဆက်ပိုင်တိတ်ကောင်းတယ်တော့သိကောင်းတယ်ဒီလိုမျိုးထင်ရှားတဲ့အထင်ကရအနုပညာရှင်တွေပါလာတယ်ဆိုတော့သိကောင်းတယ်အဲ့ဒါကိုကျွန်တော်တို့ NUG ရဲ့ခေါင်းဆောင်ပိုင်းကဒါ follow up live ကိုကောင်းတယ်နော် live ကိုကောင်းတယ် live ပြီးဆက်သွယ်ပါ like ဆက်သွယ်ပြီးတော့နော်ဟိုသူတို့ကကိုယ့်ရဲ့ ambassador အနေနဲ့ပေါ့ဗျာနော်မြမအကြီးရဲ့ ambassador အနေနဲ့လုပ်ပေးနိုင်မယ်ဆိုသိကောင်းတယ်နော်ဒါသိအရေးကြီးတယ်နော်ကိုဇီယာတော်ကအနာဂတ်မှာသမရဖြစ်နိုင်တယ်တဲ့ကိုဇီယာတော်ကကိုဂျင်မီကကျွန်တော်တကယ်ပြောတာပါကျွန်တော်စိတ်ထဲကနေတကယ်လေးစားတဲ့ခေါင်းဆောင်နေပါဒါတော့ကျွန်တော်မှန်သောစကားပြောတာပါเนาะမှန်သောစကားပြောတာကိုဇီယာတော်ကကြတော့သူနဲ့ကျွန်တော်နဲ့လူချင်းမသိဘူးလူချင်းမရင်းနှီးဘူးเนาะသူ့ကိုတော့ကျွန်တော်သိတယ်လीဘယ်ရေကသိလဲဆိုတော့သူတို့ရဲ့အစ်အဖွဲ့ရဲ့စတင်ခြင်းဆိုတာက
ဲ့ဒီအချိန်မှာတည်တာအဲ့တော့သူရဲ့မွေးသက်ကလေးကိုကျွန်တော်ကြည့်လိုက်တဲ့အချိန်ကျတော့သူကကျွန်တော်ထက်9နှစ်6နှစ်လောက်တော့ငယ်တယ်နော်9နှစ်6နှစ်လောက်ငယ်တယ်ဒါပေမဲ့သူတို့အခွေစားထွက်တဲ့အချိန်မှာဝုံတိုင်းကျဲပြီးတော့နော်ဒီတိုင်းပြည်လုံးကအားပေးတဲ့ထဲမှာကျွန်တော်လည်းပါတယ်ကျွန်တော်လည်းပါတယ်အဲ့တော့အဲ့ဒီ asset အဖွဲ့ကအစိုးရတွေအကုန်လုံးကိုကျွန်တော်ကြိုက်တာပေါ့အဲ့မှာမှကိုဇီယာတော်က generation wave တို့ဘာလို့လောက်လာတယ်နောက်ပိုင်း NLD ကနေတဆင့်လွတ်တော်ကိုဇလဲလွတ်တော်အမတ်ကြီးဖြစ်လာတယ်အခုနောက်ဆုံးပြပြည်တွင်းကနေပြီးတော့အသက်ပေးတဲ့အထိဒေါ်လာသွားတယ်ဆိုတော့တကယ်ကိုအဖိုးမဖြတ်နိုင်လောက်တဲ့တံပိုးအရန်ကြီးတဲ့ကျွန်တော်တို့အနာဂတ်ရဲ့ကျဲတပွင့်လာတစင်းနေမင်းကြီးတခုကျွန်တော်တို့ဆုံးရှုံးသွားတာပါအဲ့တော့ခုနကစကားနဲ့ကျွန်တော်ပြန်ဆက်ရလို့ရှိရင်เนาะ generation z ဒီအများစုကဥဆောင်နေတယ်လက်နက်ခိုင်တိုက်ပွဲကြီးတော်လန့်နေတယ်အဲ့တော့ generation တွေအကုန်လုံး generation x y z အားလုံးပါဝင်ရမှာဖြစ်တယ်အဲ့တော့နောက်စီးပွားရေးလုပ်ငန်းလုပ်တဲ့လူတွေเนาะစီးပွားရေးလုပ်ငန်းတိတ်တိတ်လေးပဲလုပ်လို့ကြီးကြီးပဲလုပ်လို့ဘာပဲလုပ်လို့အကုန်လုံးကနီလန်ပေါင်းစုံနဲ့ပါကြဖို့လူတွေနော်ကိုမတ်ချန်ကဘာပြောလဲဆိုတော့နော်စစ်မိတ်ဆာတုတ်တင်ရှင်းလင်းခြင်းဖြင့်မြမပီသူပီသားများဤအသက်အိုးရင်စည်းစိမ်နဲ့တိုင်းပြည်စည်းပွားရေးကြီးပွားရေးဖြစ်အောင်ပါဝင်ပေးကြပါတဲ့နော်ပြည်သူတွေငတ်နေပြီတဲ့ဟုတ်တယ်နော်သူတော်ကြနေအသက်ခံလိုက်ရနော်တော်ကြနေအလုခံလိုက်ရကျွန်တော်တို့ကြားတယ်ဒါတွေအများစုကလည်းစစ်ခွေးတွေဘက်ကလုတာဖြစ်ဖို့များတယ်နော်ဖလာဝါကဘာလဲဆိုတော့ဘာပြောလဲဆိုတော့စုစရာမရှိဘူးအကိုတဲ့ဒါပေမဲ့နိုင်အောင်တိုက်မှာအဆုံးထိတိုက်မှာအဲ့တော့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်တစ်ချက်ပေါ့နော်ပြည်သူတွေကြားထဲမှာလဲကျွန်တော်ပြည်သူတွေအချင်းချင်းကိုသတင်းစကားလေးတစ်ခုပေးချင်တယ်နော်အဲ့ဒါကဘာလဲဆိုတော့ပြည်သူတွေကရှင်သန်ဖို့ကအဓိကလုံခြုံဖို့ကအဓိကဟုတ်တယ်ဟုတ်အဲ့လိုဖြစ်တဲ့အတွက်တို့ကပြည်တွင်းမှာနော်ပြည်တွင်းမှာနေနေရတဲ့အချိန်မှာတစ်ခါကြရင်တို့ profile အနီးပြောင်းချင်မှပြောင်းနိုင်မယ်တော်လိုင်းအကြောင်းတွေကိုရေးရတော့တက်ရေးနိုင်ချင်မှရေးနိုင်မယ်ဒါပေမဲ့အဲ့လိုမျိုးမလုပ်လို့တို့ကတော်လိုင်းမှာမပါဝင်တာမဟုတ်ဘူးအဲ့ဒီတဲ့စကားကျွန်တော်ပြီးကျင်တယ်အဲ့တော့တို့လိုလူမျိုးတွေကတန်ပေါင်းများစွာရှိတယ်တချို့ကဒီ line ကိုသုံးနိုင်ချင်မှသုံးနိုင်တယ်တချို့ကဇီးထဲမှာငားရောင်းရင်ရောင်းနေမယ်အကင်ရောင်းရင်ရောင်းနေမယ်ဒီလိုလုပ်နေပြီမင်းသူတို့ဒီကျွန်တော်တို့နဲ့သသားတည်းရှိနေတယ်အဲ့ဒီတဲ့စကားကိုကျွန်တော်ပြီးကျင်တယ်အဲ့တော့အခုခရာတွတ်ပြီဟေ့ဆိုပြီးတော့ဓာဆွဲဖို့တိုက်ပွဲတွေခေါ်ပြီနော်ကျွန်တော်တို့အက်စကက်စတင်ချင်းဆိုတဲ့တချစ်တပုတ်တည်းကစာသားလေးတစ်ခုကျွန်တော်တိတ်ကြိုက်တယ်နော်အဲ့ဒီမှာကတော့သူတို့ရဲ့စာအကုန်လုံးထားကြအကုန်လုံးထားကပေါ့လေအဲ့တော့တကယ်လို့မြန်ဒီဘက်ကခေါင်းဆောင်တွေကတတိရှိရှိနဲ့အကုန်လုံးထားကြအကုန်လုံးထားချလို့ပြောရင်ကျွန်တော်ယုံနေထားချကြမယ့်ပြည်သူတွေကအများကြီးပဲဒီမှာသူတို့တွေတောက်လျှောက်တောက်လျှောက်တောက်လျှောက်ကိုနော်တောက်လျှောက်တောက်လျှောက်ကိုပြောနေကြတယ်မတရားအသက်ခံရတဲ့ကိုလမျိုးအောင်ရဲ့နာရီအိမ်မှာလုတ်ခွင့်မရဘူးတဲ့နော်ရစတာတွေကကန်းကုန်ပါတယ်တကယ်ကိုဟုတ်တယ်နော်ကိုကမတိုက်ရင်သူတို့ကအကုန်တတ်မှာနော်ရွံ့မြက်ကပြောတယ်အဲ့တော့ကျွန်တော်ဒီနေ့သတိအဓိကသတင်းစကားပေးချင်တာကကျွန်တော်တို့ကဘုံရံသူကိုတိုက်တဲ့နေရာမှာဝူဝီဝဝဖြစ်လို့မရဘူးကျွန်တော်တို့အချင်းချင်းကြားထဲမှာစီးလုံးရမယ်စီးလုံးရမယ်ဆိုတဲ့နေရာမှာဗဇက်နဲ့နဲ့စီးလုံးလို့မရဘူးလက်တွေ့ပါရမယ်အဲ့လိုမှမဟုတ်ပဲဒီလောက်အရေးကြီးနေတဲ့အချိန်မှာနော်ဟိုတော့ပြလိုက်တောင်ပြလိုက်ချီးကျောက်ရင်နှူးပြီးတော့ဟိုကပြလိုက်ဒီကပြလိုက်နဲ့နော်အမျိုးစုံကိုကြိုးကုန်ပြီးတော့နော်တံမြာတိလုံးနေတဲ့လူတွေဒါမျိုးကိုရှင်းထုတ်ရမယ်ရှင်းရှင်းလေးပဲဒီအချိန်မှာကျွန်တော်တို့ဒေါ်လာရေးလုံးမယ်ဘုံရန်သူကိုတိုက်မယ်ဟုတ်ပြီမင်းလည်းဘုံရန်သူကဒီကောင်ငါလည်းဘုံရန်သူကဒီကောင်ဟုတ်ပြီငါတို့ဘုံရန်သူချင်းတူတယ်တိုက်မယ်ဒီဒေါ်လာရေးပြီး
အောင်မြင်သွားပြီငါတို့ဂျာမန်ရှိတဲ့မတူညီတဲ့ကွဲပြားမှုတွေကိုစပွဲဝိုင်းမှာထိုင်ပြီးတော့ဆွေးနွေးမယ်ဖြစ်အောင်ဖြေရှာမယ်ကျွန်တော်တို့မျိုးဆက်တွေကရန်ကစီးပြတ်တယ်အဲ့ဒီရန်ကစီးပြတ်ပြီးတော့ရန်သူကိုချိန်မုံးပြီးကျွန်တော်တို့တွေတိုင်းပြည်ကငြင်းညမ်းစေချင်တာကျွန်တော်တို့အားလုံးရဲ့ဆန္ဒကျွန်တော်တို့တိုင်းပြည်ကြီးကရန်သူမျိုးဆက်ကိုဖယ်ရှားရှင်းလင်းပြီးတိုင်းပြည်ကြီးကဖွံ့ဖြိုးတိုးတက်စေချင်တာကျွန်တော်တို့ရဲ့ဆန္ဒတိုင်းပြည်ကြီးကိုလောကဗိမာန်ကြီးကိုဖြစ်စေချင်တာကျွန်တော်တို့ရဲ့ဆန္ဒဒီတခါပြီးသွားပြီးကျွန်တော်တို့တိုင်းပြည်မှာဘယ်တော့ခါမှကျွန်တော်တို့တွေစစ်မဖြစ်ချင်ကြတော့ဘူးကျွန်တော်တို့တွေမတတ်ချင်ကြဘူးကျွန်တော်တို့တိုင်းပြည်ကိုကဘာလဲမှာတကယ်ကိုဂုံရွားတဲ့တိုင်းပြည်အဖြစ်ကိုငွားငွားဆွဆွကျွန်တော်တို့တိစောက်ချင်ကြတာအဲ့လိုတိစောက်ဖို့လို့အတွက်ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့ကအမြစ်ကနေလှန်ထုတ်နေကြတာဒါကိုကျွန်တော်တင်ပြချင်တယ်အဲ့တော့ကျွန်တော်တို့အားလုံးရဲ့စိတ်ထဲမှာဒီဘုံရန်သူမင်းအောင်လိုက်ဖတ်စစ်အကြံဖတ်စစ်တက်အကောင်ကိုအမြစ်ကလှန်ပြီးတော့ဖြိုချဖျက်ဆီးပြီးသွားတာနဲ့အားလုံးမြင်ချင်းတောင်းတတဲ့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးကိုတည်ထောင်ပြုကြဖို့ကျွန်တော်တို့စိတ်ဒီအားလုံးမှာဆုံးဖြတ်ချက်ချထားပြီးသားဖြစ်နေပါပြီနော်ကျွန်တော်တို့ဒီငြိမ်းချမ်းခြင်းနဲ့နော်တိုင်းပြည်ကြီးကိုဖွံ့ဖြိုးတိုးတက်စေခြင်းနဲ့လှပစေခြင်းနဲ့ပျော်ရွှင်စေခြင်းနဲ့ကျွန်တော်တို့ရဲ့နောက်အနာဂတ်မျိုးဆက်တွေကိုကျွန်တော်ဒီအင်္ဂလန်မှာနေနေကျွန်တော်ကြည့်ကြည့်တယ်သူတို့သူတို့တွေဘဝတွေကိုလှပအောင်အာမခံချက်ပေးနိုင်တယ်လို့ကျွန်တော်တို့ရဲ့အနာဂတ်မျိုးဆက်တွေ generation z ရဲ့နောက်ကမျိုးဆက်တွေနော် generation မှာ alpha တို့ဘာလို့အကုန်မော့ဗျာအဲ့ဒါတွေကိုကျွန်တော်တို့ကလှပတဲ့ပျော်ရွှင်စရာကောင်းတဲ့လောကနိဗ္ဗာန်ကြီးကိုကျွန်တော်တို့ကအမွေပေးခဲ့ခြင်းတယ်ဒါကြောင့်မလို့ဂျန်စည်းလေးတွေကဥဆောင်ဥရွက်ပြုတ်ပြီးတော့ကျွန်တော်တို့တွေကတိုက်နေကြတာအဲ့တော့လူလူအားလုံးပါဝင်ဖို့လိုတယ်အဲ့တော့ဒီနေ့ခုနကပုံကိုတယောက်ပြောထားတဲ့เนาะ logic လိုပဲဂျန်စည်းတွေထက်ဂျန်စည်းတွေကပို့ပြီးတော့ရှေ့ကနေတိုက်တဲ့နေဆိုတော့ဟာကိုလဲစဉ်းစားစီခြင်းနဲ့เนาะတကယ်တကယ်အဆုံးတနေ့ကျွန်တော်တို့အားလုံးတကယ်ကိုပါဝင်မှနိုင်မဲ့တိုက်ပွဲဖြစ်တယ်เนาะချန်စီယိုခွာထိုင်လို့မရဘူးကျွန်တော်တို့တွေเนาะကိုယ်နဲ့မဆိုင်သလိုနေလို့မရဘူးအဲ့တော့ရန်သူကဒီနေ့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေရဲ့အိမ်ရှေ့ကိုဂဲနဲ့သွားပောက်တာဟာအဲ့ဒါကျွန်တော်တို့အယောက်ချင်းစီတိုင်းကိုစိန်ခေါ်လိုက်တာပါအဲ့တော့ဒီကောင်တွေဘဲကောင်တွေလေဒီကောင်တွေနောက်နောက်ဓာမျိုးမလောက်ရဲအောင်ကျွန်တော်တို့အယောက်ချင်းစီတိုင်းကတာဝန်ချေကြမယ်အဲ့တော့ကျွန်တော်ပြောချင်တဲ့သတင်းစကားကကျွန်တော်တို့ဘက်ကဘာလို့လို့တရားတယ်အဲ့ဒါကျွန်တော်တို့တရားဥပဒေပဲ။နော်။အဲ့တော့လောက်လိုက်ရမှာကမြည်တော့မြည်ပုံမြည်သူကမြည်သည့်အချိန်လောက်လိုက်သည်မသိ။အဲ့ဒီတဲ့စကားကိုကျွန်တော်ပြောချင်ပါတယ်။အဲ့တော့ကျွန်တော်တို့ဒီကုစရာရှိတာဆက်ကုမယ်၊လူစရာရှိတာဆက်လူမယ်။ခုနကရန်သူတရင်တွေကိုလည်းကျွန်တော်တို့လာပုတ်ပေးပါ။ကျွန်တော်တို့ဒီဘုံရန်သူကိုတိုက်မယ်။ဒီကောင်နေပြတ်ကိုပြုတ်ကျစေရမယ်ဒီကောင်းနေကြားရှုံးစေရမယ်ကျွန်တော်တို့ကနိုင်ကိုနိုင်ပါနေ့စဉ်လဲကြည့်ကြည့်ပါနော်နေ့စဉ်လဲကြည့်ကြည့်ကျွန်တော်တို့ရှေ့တန်းစစ်ပွဲတွေမှာစစ်မျက်နှာတွေမှာကျွန်တော်တို့တိုက်တိုင်းနိုင်နေတယ်ဒီကောင်းနေကတိုက်တိုင်းရှုံးတက်တိုင်းပြက်ခွေးသေးဝက်သေးသေးပြီးတော့ခွေးပြေးဝက်ပြေးပြေးနေရတယ်ဒါကြောင့်မလို့ကျွန်တော်တင်ပြခြင်းနဲ့ကျွန်တော်တို့ဒီအရေးတော်ပုံကြီးကအောင်ကိုအောင်မှာဖြစ်တယ်အရေးတော်ပုံမုတ်ချအောင်နေပြီကျွန်တော်တို့ဘယ်တော့မှသွေးမအေးကြီးကျွန်တော်တို့အားလုံးဒီရှာမိခဲ့ဒီကျွန်တော်တို့အားလုံးဒီဖွဲမိဒီကျွန်တော်တို့အားလုံးဒီကျနာတွေအရေးတော်ဘုံမုတ်ချအောင်နေပြီ